တရုတ်နိုင်ငံရဲ့နောက်ဆုံး COVID-19 ကူးစက်ပြန့်နှံ့နေတဲ့ရှေ့ယမ်းမြို့မှာ၃ရက်မြောက်လော့ဒေါင်းနေ့ကိုရောက်ရှိလာချိန်နေအလိုက်ဗိုင်းရပ်စ်ကူးစက်ခံရသူဦးရေမြင့်တက်နေပြီးဒေတာရင်းကုမ္ပဏီတွေကလုပ်ငန်းဆောင်တာတွေကိုရပ်ဆိုင်းခဲ့ပါတယ်။လူဦးရေ73သန်းနေထိုင်တဲ့တရုတ်နိုင်ငံအနောက်မြောက်ပိုင်းမြို့ဖြစ်တဲ့ရှေ့ယမ်းမှာဒသမ24ရက်ကအတူပြုရောဂါလက္ခဏာပြတဲ့ပြည်ရင်းကူးစက်ခံရသူ85ဦးရှိပြီးအခုနှစ်အတွင်း၎င်းရဲ့နေအလိုက်ကူးစက်ခံရသူအမြင့်ဆုံးဖြစ်ခဲ့တဲ့အပြင်ဒသမ23ရက်ကကူးစက်မှုနှုန်းရောကျသွားတာရဲ့စန့်ကျင်ဘက်ဖြစ်လာခဲ့တယ်လို့ဒသမ24ရက်ကတရားဝင်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒသမ9ရက်ကနေ24ရက်အထိရှီယန်မှာဒေတာရင်းယောဂလက္ခဏာပြကူးစက်ခံရသူ330အထိရှိခဲ့ပြီးတခြားနိုင်ငံတွေရဲ့ဗိုင်းရပ်စ်ကူးစက်မှုနှုန်းနဲ့နှိုင်းယှဉ်မှာကများစွာနှေးပါနေပေမဲ့ရှီယန်မြို့ဟာတရုတ်ပြည်မှကြီးအစိုးရရဲ့ဒေတာရင်းဗိုင်းရပ်စ်ကူးစက်မှုနှုန်းကိုတတ်နိုင်သမျှအမြန်ဆုံးထိန်းချုပ်ရမယ့်မူဝါဒနဲ့အတူအလွန်တင်းကျပ်တဲ့ကန့်သတ်ချက်စည်းမျဉ်းတွေချမှတ်ခံထားရပါတယ်။ဒေတာကန်တွေအနေနဲ့အလုံရှင်ထံကဒါမှမဟုတ်ဒေတာကန်အာဏာပိုင်တွေထံကခွင့်ပြုမိတ်မပါပဲမျိုးရဲကနေထွက်ခွာခွင့်တားမြစ်ပိတ်ပင်ခံထားရပြီးအိမ်နောက်စုတစုကိုလူတအူးသာနှစ်ရက်တစ်ကြိမ်ဈေးဆိုင်တွေမှာလိုအပ်တဲ့ပစ္စည်းတွေကိုသွားရောက်ဝယ်ယူနိုင်တယ်လို့သိရပါတယ်။တခြားမိသားစုဝင်တွေအနေနဲ့၎င်းတို့မှာမဖြစ်မနေသွားလာဖို့လိုအပ်တဲ့အလုပ်ဒါမှမဟုတ်အလုပ်ရှင်ဒါမှမဟုတ်ဒေသခံအာဏာပိုင်တွေကအတည်ပြုထားတဲ့အရေးပေါ်ကိစ္စရဲ့မရှိပါကနေအိမ်ကနေထွက်ခွာခွင့်မရရှိတာဖြစ်ပါတယ်။ကယောဂါရဲ့အလှည့်အပြောင်းကအခုအချိန်ထိလာနေတော့မှတင်းကျပ်တဲ့ကန့်သတ်ချက်စည်းမျဉ်းတွေလိုအပ်ပါတယ်လို့တရုတ်ရဲ့အစောပိုင်း COVID-19 တုံ့ပြန်ဆောင်ရွက်ရေးနဲ့ကုသရေးကိုအကူအညီပေးခဲ့တဲ့ကျန်းပိုလီကနိုင်ငံပိုင်မီဒီယာကိုပြောကြားခဲ့ပါတယ်။ဒေတာရင်းတောင်ဝင်ရှိသူတွေကကူးစက်မှုနဲ့ပတ်သက်ပြီးအပြစ်ပေးမှုတွေကိုရင်ဆိုင်ရနိုင်ပြီးမျိုးကနေထွက်ခွာဖို့စီစဉ်ထားတဲ့ပြည်ရင်းလေကြောင်းခီးစဉ်တွေကိုဒသမ24ရက်ကဖျက်သိမ်းခဲ့ပါတယ်။ရှီယန်းမြို့မှာရှိတဲ့ဆေးရုံတရုံက၎င်းရဲ့ပြင်ပလူနာဌာနနဲ့အရေးပေါ်အခန့်တွေမှာ COVID-19 ကြောင့်လူနာလက်ခံမှုကိုရပ်ဆိုင်းလိုက်ကြောင်းဒသမ24ရက်ကထုတ်ပြန်ခဲ့ပြီးတခြားဆေးရုံအများအပြားကလည်းအလားတူထုတ်ပြန်ခဲ့ကြပါတယ်။ဒသမ24ရက်ကဗိုင်းရပ်စ်ကူးစက်ခံရခြင်းရှိမရှိလူအုပ်စုလိုက်စစ်ဆေးမှုစတင်လှုပ်ဆောင်ခဲ့တဲ့ရှီယန်းမြို့မှာအိုမီခရွန်မျိုးကွဲကြောင့်ကူးစက်မှုဖြစ်စဉ်မရှိကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်။တရုတ်နိုင်ငံမှာနိုင်ငံတကာခီးသွားတွေနဲ့နိုင်ငံတောင်ဘက်ပိုင်းမှာအိုမီခရွန်မျိုးကွဲကူးစက်မှုဖြစ်စဉ်အနည်းငယ်ရှိတယ်လို့ထုတ်ပြန်ထားပါတယ်။တရုတ်နိုင်ငံတဝမ်းမှာဒသမ23ရက်ကနေ့လိုက်ဗိုင်းရပ်စ်ကူးစက်ခံရသူ55ဦးရှိခဲ့ပြီးဒသမ24ရက်နေ့မှာနေအလိုက်ပြင်းရင်းယောဂါလက္ခဏာပြကူးစက်ခံရသူ89ဦးရှိတယ်လို့ထုတ်ပြန်ထားပါတယ်။